စစ်ကောင်စီဘက်ကအင်အားအလုံးရင်းနဲ့စစ်ကြောင်းထိုးလာလို့နောင်ချူမြို့နယ်ကအုံမတီလမ်းဆောင်နားမှာတိုက်ပွဲပြင်းထန်နေရလို့ဒေသခံတွေနဲ့လူမှုကွန်ရီလှုံ့ဆောင်နေသူတွေကပြောပါရယ်စိုးတောင်သတင်းပေးပို့ထားပါရယ်ရှင် ရှမ်းမန္တလေးအစပြည်ဝင်မြို့နယ်မိုင်းဆဲကျော်အကွာမှာရှိတဲ့နောင်ချိုမြို့နယ်တွေကအုံမတီလမ်းဆောင်နီးတစ်ဝိုက်မှာစစ်ကောင်စီတပ်နဲ့တန်းတက်မတော်တီအန်အယ်ပူးပေါင်းတပ်တို့အခုရပိုင်းတိုက်ပွဲပြင်းထန်နေကြောင်းဒေသခံတွေကဒီဗီဗီကိုပြောပါရယ်အော်တိုဘာ16ရက်လောက်တည်းကစစ်ရေးသင်းမာယာကနေစစ်ကောင်စီဘက်ကအင်အားအလုံးရင်းနဲ့နောင်ချိုမြို့ဘက်ကိုစစ်ကြောင်းထိုးလာတာကြောင့်တိုက်ပွဲဖြစ
kasa ni biyo now to tuzisen la bo ibo wa bo wo mbaga ni biyo to tuzisen la la bo omdi language o tuzisen la le cha la ko ya lo sa kasa ba ga le bo eh ya do mi yo a tin tu la la bo le no ai wo da a chit lo pei tha lo tu le jano lo da ma nam lan ba ga ni bo no nam lan ba ga ni tat biyo ya win ya ya now chu re ma sat twei lai ni a kong pyat taw ni lo a the sai ko ma ti ya bin me sit kong si tat ga ban bwe ywa ma tat swe tha bi TNL PDF ဒီဘက်ကရွှေညောင်ပင်ဘက်မှာနေရာယူထားကြောင်းဒေသခံကဆိုပါတယ်။ဒါကြောင့်အဲ့ဒီနေရာနှစ်ခုကြားမှာတိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီတပ်ကလေကြောင်းပစ်ကူသုံးပြီးတိုက်ခိုက်နေလို့အနီးဝန်းကျင်ကရွာတွေမှာနေထိုင်တဲ့ဒေသခံတွေပါထွက်ပြေးနေရကြောင်းသိရပါတယ်။ဘန်ပွေးရေဝင်းအုံမတီရွှေညောင်ပင်ဘက်ကဒေသခံအများစုကတော့10-20စစ်စီစတင်တဲ့ကအနည်းစုလောက်ပဲဆက်လက်နေထိုင်ကြပြီးတချို့ဆိုစစ်ရှောင်နေရတာလားနဲ့ချီနေပြီလို့သိရပါတယ်။ပြီးတော့အဲဒီအုံမပီးဖက်ကလူတွေကတော့ဟိုးဘက်မှာသူတို့ကဲမ်လုပ်ပြီးမှလေခွန်းထဲမှာသွားပြီးစခန်းချပြီးတော့မှနေကြတယ်အုံမပီးကတဖွဲ့ရေဝင်ကတဖွဲ့အဲ့လိုပေါ့အဲ့လိုတော့နေကြတယ်ပြီးရင်ဗန်ပွေးကလူတွေကတော့ဒီမြိုင်ကြီးတို့ဝုတ်ဝင်တို့အနည်းစခန်းတို့မိမျိုးတို့ကိုတော့ကျွန်တော်အဲ့လိုရှောင်ကြတာပေါ့နေသားကြနေကြပြီလေလေးလားလောက်လည်းကြာလာပြီဆိုတော့ပြီးတော့ဟိုမှာကြီးလန့်စားစားနေရမယ့်အစားတော့ဘသူဆိုပြီးနေကြရတဲ့တဘောပဲဒါကြောင့် DVB အနေနဲ့ TNL ပြောခွင့်ရသူစီကိုစပေးဖို့မေးမြန်းထားပေမဲ့ဒီကနေ့ညနေပိုင်းအထိပြန်ဖြေတာမရှိသေးပါဘူးရှမ်းမြောက်ကစစ်ရေးသတင်းရင်းမြစ်တစ်ယောက်ကတော့အောက်တိုဘာ22ရက်နေ့အထိစစ်တပ်အနေနဲ့ TNL ရဲ့ခန်းစစ်ကိုမထိုးဖောက်နိုင်သေးဘူးလို့ပြောပါတယ်တိုက်ပွဲတွေကြောင့်စစ်ကောင်စီဘက်ကရှမ်းမန်းအစပ်မှာရှိတဲ့ဝက်ဝံဂိတ်ကနေတောလာခွင့်ကန့်သတ်ထားပြီးအစင်ကားတွေကိုတော့ခွင့်ပြုပေးတာရှိတယ်လို့ဆိုပါတယ်ဒါအပြင်စစ်ကောင်စီတပ်ကနောင်ချိုအပါအဝင်သူ့လက်လွတ်ထားရတဲ့မြို့အတော်များများကိုဘုံကျဲတက်ခိုက်နေလို့တချို့မြို့တွေကဒေသခံတွေထပ်ပြီးတော့တိမ်းရှောင်နေကြတယ်လို့သိရပါတယ်ကျွန်တော်စိုးသူအောင်ပါ